2022ခုနှစ်ဖေဖော်ဝါရီလ26ရက်ပြည်ကြားရေးဝန်ကြီးဌာနဝန်ကြီးဦးချစ်နိုင်နဲ့ China Central Television CCTV ရဲ့ Chief Correspondent ဝန်ကြီးတို့တွေ့ဆုံခဲ့ပါတယ်။တွေ့ဆုံပွဲမှာနှစ်နိုင်ငံအကြားမီဒီယာကဏ္ဍဆက်လက်ပူးပေါင်းဆောင်ရွက်ရေးဆိုင်ရာကိစ္စတွေနဲ့မြန်မာတရုတ်ခရီးသွားဆိုင်ရာအစီအစဉ်တွေအပြန်အလှန်ထုတ်လွှင့်ပြသမည့်အကြောင်းအရာများကိုဆွေးနွေးခဲ့ကြပါတယ်။2022ခုနှစ်မတ်လ9ရက်တရုတ်နိုင်ငံသားဝန်ကြီးဝန်ကြီးက73ချိန်မြောက်တရုတ်အမျိုးသားပြည်သူ့ကွန်ဂရက်စတုဒ္ဒအကြိမ်အစည်းအဝေးသတင်းစာရှင်းလင်းပွဲမှာမြန်မာနိုင်ငံအခြေအနေနဲ့ပတ်သက်ပြီးတရုတ်နိုင်ငံရဲ့အဆိုပြုချက်3ခုကိုတင်ပြခဲ့ပါတယ်။အဲ့ဒီအချက်တွေကတော့သွေးထွက်တန်ရုံမှုများနောက်ထပ်မဖြစ်ပွားစေရန်ကြိုတင်ကာကွယ်ခြင်းနဲ့အခြေအနေတင်းမာမှုများအမြန်ဆုံးဖြေလျှော့ပေးရန်အာဆီယံနီးလမ်းဖြင့်ဘုံသဘောတူညီချက်ရရှိအောင်ဂျားဝင်စည်းစပ်ဖြန့်ဖြေးခြင်းကိုတရုတ်ဘက်ကထောက်ခံကြောင်းစတာတွေဖြစ်ပါတယ်။တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံရဲ့အချုပ်အခြာအာဏာနဲ့ပြည်သူလူထုရဲ့ဆန္ဒကိုလေးစားပြီးဗတ်အသီးသီးနဲ့ထိတွေ့ဆက်ဆံပြီးအခြေအနေတင်းမာမှုတွေလျှော့ချဖို့အပြည့်သဘောဆောင်တဲ့အခမ်းအနားကပါဝင်လို့ကြောင်းမြန်မာနိုင်ငံမှာပြောင်းလဲမှုတွေဘယ်လိုပဲရှိစေကမူတရုတ်နိုင်ငံရဲ့တရုတ်မြန်မာဆက်ဆံရေးမြင့်တင်ရန်တန်တရားစိတ်ထားဟာရင်းရိုင်လိမ့်မည်မဟုတ်ကြောင်းဖော်ပြထားပါတယ်2022ခုနှစ်မတ်လ10ရက်ကုလသမဂ္ဂလုံခြုံရေးကောင်စီကမြန်မာအရေးနဲ့ပတ်သက်ပြီးဒုတိယအကြိမ်ထုတ်ပြန်ချက်တစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်အဲ့ဒီထုတ်ပြန်ချက်မှာဒီမိုကရေစီအရေးဆန္ဒပြသူတွေတက်ဖြတ်ခံရတဲ့ကိစ္စကိုရှုံချခဲ့ပြီးဒေါအောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ကိုလွတ်ပေးရေးအတွက်တောင်းဆိုခဲ့ပါတယ်။ဒါပေမဲ့တရုတ်နဲ့ရုရှားတို့ရဲ့ကန့်ကွက်မှုကြောင့်စစ်တပ်ရဲ့မတရားအာဏာသိမ်းမှုဟူသောအတုံးနှုံလူ့အခွင့်အရေးချိုးဖောက်မှုများနဲ့ပတ်သက်ပြီးအရေးယူမှုများပြုလုပ်သွားမည်ဆိုသောစာသားတို့ကိုပယ်ဖြတ်ပေးခဲ့ရပါတယ်။2022ခုနှစ်မတ်လ17ရက်မြန်မာတရုတ်စီးပွားရေးစင်ကြံမြန်မာတရုတ်နယ်စပ်စီးပွားရေးပူးပေါင်းဆောင်ရွက်မှုဇုံတည်ထောင်ခြင်းသက်ဆိုင်ရာပြည်ထောင်စုဝန်ကြီးဌာနများတိုင်းဒေသကြီးပြည်နယ်အဆင့်များပူးပေါင်းဆောင်ရွက်နိုင်ရေးနဲ့တခြားသောစီမံကိန်းများမူဝါဒများအားလေ့လာသုံးသပ်ခြင်းမူဝါဒများချမှတ်ခြင်းတို့ကိုပုံမှန်ထိရောက်စွာအကောင့်ထဲပေါ်နိုင်ရန်ဖွဲ့စည်းထားတဲ့ရပ်ဝန်းနဲ့ပိုလန်မှစီမံကိန်းအကောင့်ထဲပေါ်ဆောင်ရွက်ရေးဦးဆောင်ကော်မတီကိုစစ်ကောင်စီကခန့်အပ်တဲ့သူတွေနဲ့ပြင်ဆင်ဖွဲ့စည်းခဲ့ပါတယ်2022ခုနှစ်မတ်လ14ရက်ရန်ကုန်မြို့လိုင်တာယာမြို့နယ်မှာစစ်ရုံတွေတိုက်ခိုက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတရုတ်ရင်းနှီးမြှုပ်နှံမှုများနဲ့တရုတ်နိုင်ငံသားတွေကိုအကာအကွယ်ပေးဖို့တောင်းဆိုကြောင်းတရုတ်တန်ယုံကချက်ချင်းထုတ်ပြန်ခဲ့ပါတယ်။ဒါအပြင်ဖြက်စီးလူရက်မီးရှို့ခံရတဲ့အခြေအနေမှာအလွန်ပြင်းထန်ဆိုးရွားကြောင်းမြန်မာဘက်ကထိရောက်တဲ့အစီအမံတွေဆောင်ရွက်ပြီးအကြမ်းဖက်လုပ်ရက်အားလုံးရပ်တန့်ရန်သက်ဆိုင်ရာကျူးလွန်သူတွေကိုဥပဒေနဲ့အညီစစ်ဆေးအပြစ်ပေးပြီးမြန်မာနိုင်ငံကတရုတ်လုပ်ငန်းများနဲ့လူပုဂ္ဂိုလ်တွေရဲ့အသက်အိုးအိမ်စီးစိမ်လုံခြုံရေးအာမခံချက်ရှိစေရန်တရုတ်ဘက်ကတောင်းဆိုကြောင်းစသဖြင့်ပြင်းထန်သောကြေညာချက်တစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်2022ခုနှစ်မတ်လ18ရက်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပဋိပက္ခတွေကြောင့်တရုတ်လုပ်ငန်းရှင်တွေကိုမြန်မာနိုင်ငံကထွက်ခွာဖို့ညွှန်ကြားထားခြင်းမရှိကြောင်းတရုတ်နိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ခဲ့တာပါ2022ခုနှစ်မတ်လ24ရက်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတရုတ်နဲ့ရုရှားကအလွန်အမင်းစိုးရိမ်ကြောင်းတရုတ်နိုင်ငံသားရေးဝန်ကြီးနဲ့ရုရှားနိုင်ငံသားရေးဝန်ကြီးစာကေးလာဖရိုတွေ့ဆုံခဲ့တဲ့ဆွေးနွေးပွဲမှာထုတ်ပြန်ခဲ့ပါတယ်။ဒါအပြင်မြန်မာနိုင်ငံရဲ့နိုင်ငံရေးအကြံတဲကိုဆွေးနွေးမှုတွေကတဆင့်အပြေရှားဖို့2008ဖွဲ့စည်းပုံအခြေခံဥပဒေရဲ့ဥပဒေမူပေါင်းအတွင်းကနေပြဿနာတွေကိုအပြေရှားချဖို့ထုတ်ပြန်ခဲ့ပါတယ်။2022ခုနှစ်မတ်လ28ရက်56ချိန်မြောက်တမတော်နေအခမ်းအနားကိုတရုတ်အပါဝင်နိုင်ငံ၈နိုင်ငံကစစ်တမ်းမှုတွေတက်ရောက်ခဲ့ကြပါတယ်။တရုတ်နဲ့အတူရုရှား၊အိန္ဒိယ၊ပါကစ္စတန်၊ဘင်္ဂလားဒေ့ရှ်၊ဗီယက်နမ်၊လာအိုနဲ့
ท้ายနိုင်ငံတို့ကတက်ရောက်ခဲ့ခြင်းဖြစ်ပြီးအနောက်နိုင်ငံတွေကတန်တမန်တွေမတက်ခဲ့ကြပါဘူးအာဏာသိမ်းရတဲ့အကြောင်းရင်းတွေကိုတက်မတော်နေအခမ်းအနားတက်ခဲ့တဲ့နိုင်ငံသားစစ်တမ်းမှုတွေကိုစစ်ကောင်စီကတီးတန့်ရှင်းပြခဲ့ပါတယ်2021ခုနှစ်မတ်လ28ရက်တရုတ်တန်ယုံကတာဝန်ရှိသူတဦးနဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီမှဒေါ်စင်မအောင်တို့တယ်လီဖုန်းကနေတဆင့်ပထမဆုံးအကြိမ်ဆက်သွယ်စကားပြောခဲ့ကြပါတယ်။မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပဋိပက္ခတွေကြောင့်တရုတ်နိုင်ငံသားတွေရဲ့လုံခြုံရေးနဲ့ရင်းနှီးမြှုပ်နှံမှုတွေရဲ့လုံခြုံရေးအတွက်စိုးရိမ်ကြ။အဲ့ဒီရင်းနှီးမြှုပ်နှံမှုတွေဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်လက်ထက်မှာအတည်ပြုခဲ့တဲ့ရင်းနှီးမြှုပ်နှံမှုတွေဖြစ်ကြောင်းတရုတ်အရာရှိကပြောခဲ့ပါတယ်။ဒါအပြင်တရုတ်အစိုးရနဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအကြားဆက်သွယ်ဖို့လမ်းဖွင့်ထားမယ်လို့လည်းပြောဆိုခဲ့ပါတယ်။ဒါပေမဲ့မြန်မာနိုင်ငံရေးအကြံအတဲမှာတရုတ်နိုင်ငံကဘယ်လိုကြားဝင်ဆေးဆက်ပေးမယ်ဆိုတာကိုရှင်းရှင်းလင်းလင်းပြောဆိုခဲ့ခြင်းမရှိပါဘူး။2021ခုနှစ်မတ်လ30ရက်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေတွေကိုတရုတ်နိုင်ငံကအနီးကပ်စောင့်ကြည့်လေ့လာနေပြီးစိုးရိမ်ပူပန်ကြောင်းကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးမှာတရုတ်နိုင်ငံကိုစားပြုကုလသမဂ္ဂအမြဲတမ်းကိုယ်စားလှယ်ကြမ်းကျွင်းကပြောခဲ့ပါတယ်။မြန်မာနိုင်ငံကပါတီတွေအားလုံးဟာအကြက်အတဲတွေရောကြရေးနဲ့အခြေအနေတွေတည်ငြိမ်ရေးအတွက်လှုံ့ဆော်ကြဖို့တရုတ်နိုင်ငံဘက်ကမျှော်လင့်ကြောင်းမြန်မာပြည်သူပြည်သားတွေရဲ့အသက်အိုးအိမ်စည်းစိမ်နာမကနိုင်ငံသားတွေရဲ့စီးပွားရေးလုပ်ငန်းပိုင်ဆိုင်မှုတွေကိုလည်းကာကွယ်ပေးဖို့လိုအပ်ကြ။ပြည်သူတွေကိုထိခိုက်စေမဲ့ဘယ်လုံရမျိုးကိုမဆိုလက်ခံနိုင်စရာမရှိကြောင်းကြမ်းကျွင်းကပြောခဲ့ပါတယ်။ဒါအပြင်တရုတ်နိုင်ငံအနေနဲ့အာဆီယံကလက်ကင်ပြုထားတဲ့တခြားနိုင်ငံတွေရဲ့ပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်ခြင်းမပြုဆိုတဲ့မူဝါဒကိုထောက်ခံကြ။ပဋိပက္ခတွေရက်တံသွားရေးနဲ့တင်းမာနေတဲ့အခြေအနေတွေရှော့ချနိုင်ရေးအတွက်မြန်မာနိုင်ငံကပါတီတွေအားလုံးနဲ့တရုတ်နိုင်ငံကဆက်သွယ်ဆောင်ရွက်သွားမယ်လို့ဆိုပါတယ်2021ခုနှစ်ဧပြီလ1ရက်အာဏာသိမ်းစစ်ကောင်စီရဲ့အင်အားသုံးအကြမ်းဖက်နှိမ်နှင်းပစ်ခတ်မှုတွေကြောင့်မြန်မာနိုင်ငံမှာလူပေါင်း900နီးပါးသေဆုံးပြီးနောက်ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့မြန်မာစစ်တပ်အပေါ်အရေးယူဖို့နဲ့တစုံတရာအပြစ်ပေးဒဏ်ခတ်ဖို့မြန်မာပြည်သူတွေကမျှော်လင့်ခဲ့ကြပါတယ်။ဒါပေမဲ့မြန်မာစစ်တပ်ကိုဒဏ်ခတ်ပိတ်ဆို့မှုဒါမှမဟုတ်တခြားအရေးယူဆောင်ရွက်မှုတွေပြုလုပ်သွားမယ်ဆိုတဲ့ရေးသားချက်တွေပါတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့တတိယအကြိမ်ထုတ်ပြန်ချက်ကိုတရုတ်နိုင်ငံကကန့်ကွက်ခဲ့ပါတယ်။တရုတ်နိုင်ငံရဲ့ကန့်ကွက်မှုကြောင့်ပြင်းထန်တဲ့အသုံးအနှုန်းတွေအစားပျော်ပြောင်းတဲ့အသုံးအနှုန်းတွေပြောင်းလဲသုံးစွဲခဲ့ရပါတယ်။ဥပမာဒဏ်ခတ်ပိတ်ဆို့မှုပြုလုပ်ခြင်းဒါမှမဟုတ်တခြားသောပြင်းထန်သည့်အရေးယူများဆောင်ရွက်ခြင်းစာသားကိုပယ်ဖျက်ပေးခဲ့ရပြီးတပ်ဖြတ်ခြင်းရှုံချခြင်းစသောစကားလုံးအသုံးအနှုန်းများကိုပျော်ပြောင်းသောအသုံးအနှုန်းတွေနဲ့ပြောင်းလဲသုံးစွဲပေးခဲ့ရပါတယ်။2021ခုနှစ်ဧပြီလ2ရက်မြန်မာအကြံအတဲအတွက်အာဆီယံအထူးစည်းဝေးတရက်ကျင်းပတဲ့အစည်းအဝေးကိုတရုတ်နိုင်ငံကထောက်ခံကြောင်းဖူးကျင့်ပြည်နယ်နံပန်းမြို့မှာကျင်းပတဲ့တရုတ်နိုင်ငံသားရေးဝင်ကြီးနဲ့အာဆီယံနိုင်ငံသားရေးဝင်ကြီးတွေရဲ့အစည်းအဝေးအပြီးမှာတရုတ်နိုင်ငံသားရေးဝင်ကြီးဝမ်ယီကပြောခဲ့တာပါအဲ့ဒီအစည်းအဝေးမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတရုတ်ရဲ့မူ၆ချက်ကိုထုတ်ပြန်ခဲ့ပါတယ်မြန်မာအရေးနဲ့ပတ်သက်ပြီးတရုတ်ရဲ့ထောက်ခံမှု၃ချက်မှာနံပါတ်၁မြန်မာနိုင်ငံကနေပယ်အသီးသီးကသူတွေဟာ2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေမူပေါင်းတိုင်းနိုင်ငံရေးအရဆွေးနွေးမှုတွေလှုပ်ဆောင်ပြီးဒီမိုကရေစီအသွင်ကူးပြောင်းရေးကိုဆက်လက်လှုပ်ဆောင်ရန်နံပါတ်2တခြားနိုင်ငံတစ်ခုရဲ့ပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်ခြင်းမပြုသောအာဆီယံရဲ့မူကိုကင်ဆွဲပြီးမြန်မာအရေးပြေလည်စေရန်အပြုသဘောနဲ့ပါဝင်ကူညီမှုတွေကိုထောက်ခံခြင်းနံပါတ်3အာဆီယံခေါင်းဆောင်တွေအနေနဲ့မြန်မာနိုင်ငံမှာဖြစ်နေတဲ့တင်းမာမှုတွေကိုရော့ကျစေရန်အာဆီယံမူပေါင်းအတွင်းကကြိုးပမ်းမှုတွေနဲ့အထူးစည်းဝေးတရက်ကျင်းပရန်ပြင်ဆင်နေခြင်းကိုထောက်ခံကြောင်းမြမရေးနဲ့ပတ်သက်ပြီးတရုတ်ရဲ့ရှောင်ရှားမှု၃ချက်ကတော့နံပါတ်1လက်ရှိအခြေအနေတွေကိုထပ်မံဆိုးရွားစေမဲ့သွေးထွက်တန်ယုံမှုတွေဖြစ်လာမည်ကိုရှောင်ရှားရန်
นับแน่ยามานายเงยชาวชาอนาคตที่กับบีนายเงยเชนิริโกโปโมชาวทวีสีนายเน่กุลาตมการลงจงเอกเก่าเสียไม่ติดต่อเรื่องชาวเวมูริโกชาวชายะนับแต่ยามานายเงยปีเรียนยีโกเวียนยาสวาปบีเป็นบ้ากับมิจูมูริจาวเชนิโปโมสุยาเซมูริโกชาวชายะโนพิบาร์เดจากนั้นนายงานจวนพิจารณาดีเยี่ยมหรือตัวทวัดแต่งยมหรืออันยังทรงยัดแต่งยังตามวิสิทธุนายงานยึดแต่งวันยาปาร์ตี้ยาในเพียงด้วยส่งส่วนรวมยาผิวเหลืองเดียวนายงานงามยอมเล่นจาวเดียวนายงานใจวันจีฐานะเพื่อยึดส่วนความสิทธุว่าเช่นยังอ่ะมีเดียรีโกเพื่อเก็บไว้เดียวนายงานในเนี่ยยามานายงานมาพิจารณาในเด็กสาวรีโกสู้ยังบุบันในบีอันยังทรงด้วยส่งส่วนรวมยาใต้ต้นดีหูสูบไว้ยามาบีดูเรโกทุกข์ขายยาวเสบีเปิดดูอัตมาอจูมาพิวเรแจ้งพมูเรเน่ตัวทวัดแตงโยมูเรโกสู้ยังปูบานเนดีนายงานเย่เผยสีเรเน่เน่พิดูลูดูอจูสีว่าโกจีบีด้วยส่งส่วนเรมูเรกาตเซนเจมามูเรโกโชชายันไต้ตงจาวทะเลสาเชนเลนเวมาเปียวเคบาร์เดทับิเม่ว่าเชนยังอ่ะเตียวเน่เน่ยามานายงานเย่นายงานเย่จะเตียวนายงานเด็กก็วิ่งเอาสวัสดิ์เช่นแท้นายงานยี่ยายังเลี้ยงจ้าสี่ยี่ด้วยก้าวมองในปังวิ่งเจ็ดคู่พันธุ์ที่เป็นในลูยงจีจาวเทตุนเปียวสู่เก็บไว้นัทท่านัสจักรคุณเอเอเบรล่านัสันนายะยามาเอ๋ยอาเซียนทูซีเวมาเจมบามีนายะลูมาเตียงนายงานใจวิ่งจีวันยี่ก้าอาเซียนนี่เนี่ยยามานายงานเย็บยีดเวียพิจารณาเรียกอแมทเกมพิเศษเป็นนายเงปีบาสวาพมูเรียกก้าวเป็นนายมูลอจังพิโอเกบาร์เดท้ายนายงานดุริยาเวนจีโจพรูนายนายงานดุริยานายงานใจเวนจีโรเน่แต่ลีฟงอันเนตเซนพิโอสุยามาเปียบาสวาพมูเรียฮะมาดีมันยังมูเรียกพันธุ์ที่เซเมียเปียและสิพิบวานเนตเชนเรียกปูมูสุยาเรเชนเนโตตุนโปเลเมเอริลูสุยาเรเชนเรียฮะดีตาเรนตีเนี่ยมูโกบาที่ไกลสิเลยเมลูวันยี่กับโยเกบาร์เดนัทท่องนัสตะคุเนเอเบรลานัสชาวเย่ที่องค์นางเงาใจวันจีธานาโยยโซเวียปโกวันเวงเปิงอาอาเซียนเก่าสามยาทูซีเวโกโจโซจังโยเกบาร์เดถ้าเป็นแบบดีๆกับอารมณ์ปาวินายเนอาเซียนปงซันเนยามาในงานเจเนจมามุกพิชอบด้วยสากังทุกคู่สาดเต็มไปเจมพิจังเปลี่ยวไปเลยอาเซียนเนี่ยอยู่ตัวสามเนี่ยแข่งกันนักเนี่ยสลับปาวินียามาในงานเย่ปีเรนในงานเย่เปลี่ยนเลยเต็มยามุกพอสามเอโก้แต่จะจ้าจ้ากูนี่เบบีกูว่าสามยามุกเนี่ยดีตาเรนตีเนี่ยมุกโก้และด้วยจ้าจ้าทั้งเต็มไปในเมลูเดียวในงานงามยอเลนจังเปลี่ยวเก็บไปนัทท่องนัสตะคุณเนี่ยเมลานายะเดียวในงานอ่ะโควิด19กากวยซีอလုံးยี่5เท่งโกญาติနိုင်ငံကိုပို့ဆောင်ခဲ့ပါတယ်အဲ့ဒီကာကွယ်ဆေးတွေဟာအခုနှစ်အစောပိုင်းမှာမြန်မာကိုပေးဖို့ကတိပြုထားတဲ့အလုံးကြီး3သိန်းနဲ့မြန်မာစစ်တပ်ကိုလှူဒါန်းတဲ့ဆေးအလုံးကြီး2သိန်းပါဝင်ပါတယ်2021ခုနှစ်မေလ12ရက်ဟိုတယ်နဲ့ခီးသွားလာရေးဝင်ကြီးဦးမမောင်အောင်ဟာမြန်မာတရုတ်ခီးသွားမြင့်တင်ရေးအဖွဲ့ဝင်နေနဲ့တွေ့ဆုံပြီးတရုတ်ခီးသွားများမြန်မာနိုင်ငံကိုပြန်လည်ဝင်ရောက်လာရေးကိုဆွေးနွေးခဲ့ပါတယ်။ဒါအပြင်တရုတ်ခီးသွားတွေလာရောက်ပါကအဆင်ပြေစေဖို့လှုပ်ဆောင်ရမယ့်လုပ်ငန်းဆောင်တာတွေကိုလည်းအသေးစိတ်ဆွေးနွေးခဲ့ကြပါတယ်။